မရွှေကောင်ကနေတင်ဆက်ပေးမယ့်သတင်းကြောင်းကတော့လမ်းမတော်မျိုးနဲ့အမှတ်၈အခြေခံပညာလေးတန်းကြောင်း2022 2023ပညာသင်နဲ့ပညာရေးစုံညီပွဲတော်ကျင်းပတဲ့သတင်းဖြစ်ပါတယ်။လမ်းမတော်မျိုးနဲ့အမှတ်၈အခြေခံပညာလေးတန်းကြောင်း2022 2023ပညာသင်နဲ့ပညာရေးစုံညီပွဲတော်ခန္ဓာကိုဇန်နဝါရီ5ရက်နနက် 8:30 မိနစ်30ကမြန်မာလာခမ်းမမှာကျင်းပကြောင်းသိရပါတယ်။အစီအစဉ်အရခန္ဓာကိုလောကအာမန်သခြင်းဖြစ်ဖွင့်လှစ်ပြီးလမ်းမတော်မျိုးနဲ့မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့အဖွဲ့ဝင်နှစ်ဦးလာသိန်းကအဖွဲ့မှစကားပြောကြပါရစေ။အဲဒီနောက်ကျောင်းစစ်လူရဲကျွန်းစုရရှိသောကျောင်းသူအား၎င်းမြို့နယ်စစ်ကမ္ဘာဆရာများ၏အထိမ်းအမှတ်စာစီစာကုန်းနှင့်ကဗျာပြိုင်ပွဲတွင်စုရရှိသောကျောင်းသားကျောင်းသူများအား၎င်းမြို့နယ်စစ်ကျောင်းကျမ်းမာ၏တရင်ဘက်လှုပ်ရှားမှုစာစီစာကုန်းနှင့်ပို့စတာပြိုင်ပွဲတွင်စုရရှိသောကျောင်းသားကျောင်းသူများအား၎င်းမြို့နယ်စစ်နှင့်ကျောင်းစစ်အင်္ဂလိပ်စာဆွမ်းရည်ပြိုင်ပွဲတွင်စုရရှိသောကျောင်းသားကျောင်းသူများအား၎င်းမြို့နယ်စစ်နှင့်ကျောင်းစစ်တင်ချာဆွမ်းရည်ပြိုင်ပွဲတွင်စုရရှိသောကျောင်းသားကျောင်းသူများအား၎င်းကျောင်းစစ်ရင်းစည်းကမ်းလမ်းစည်းကမ်းပကြီနှင့်ကာတွန်းပြိုင်ပွဲတွင်စုရရှိသောကျောင်းသားကျောင်းသူများအား၎င်း Grade 4နှင့် Grade 6တွင်စာပေစုရကျောင်းသားကျောင်းသူများအား၎င်း Grade 7, Grade 8, Grade 9တွင်စာပေစုရရှိသောကျောင်းသားကျောင်းသူများအား၎င်းမြို့နယ်အစဉ်ကျောင်းစစ်ယူ14ဘောလုံးပြိုင်ပွဲတွင်ရွေးချယ်ခံရသောကျောင်းသားများအား၎င်းအမျိုးသားနှင့်အထိမ်းအမှတ်စာရေးစာကုန်းပြိုင်ပွဲတွင်စုရရှိသောကျောင်းသားကျောင်းသူနှင့်ခွင့်ရမပြတ်ကျောင်းထက်မှန်ဆူရရှိသောဆရာမအား၎င်းတာဝန်ရှိသူများကဆုများတည်တည်ချင်းမြင်ကြပါသည်ဆက်လက်ပြီးကျောင်းသားကျောင်းသူများကဇာတိမှန်တခြင်းမျှနနာတခြင်းဖြင့်ဖျော်ဖြေသည်ဆိုကအခမ်းအနားကိုရုပ်သိမ်းကြောင်းတရေရရှိပါရရှင်ဒီသတင်းကိုတော့ကျော်စမ်းမြင့်ကပေးပို့ထားတာပဲဖြစ်ပါသည်